နာနာမည်ကကြည်လင်းပါရန်ကုန်မြို့ကစားသမားပါပိတ်သက်ကြီးမင်္ဂလာပါကျွန်တော်နာမည်ကတော့ရန်အောင်ကျော်ပါစာပြီးရောက်ရှိတာတော့2009ပေါ့2009ခုနှစ်ကစာရောက်ရှိတာအဲလုံးကဌာနဆိုင်ဌာနဆိုင်ပေါ့ကျွန်တော်ကပို့ဆောင်ရေးပို့ဆောင်ရေးမှာစာကန်ခဲ့တယ်ခင်ဗျားတို့အာဆရာတွေကဆရာထုံးပေါ့ဆရာတို့ကစီဒုနာမှာလာပြောလို့ကျွန်တော်တို့ကိုခေါ်လို့ကျွန်တော်ရန်ကုန်ယူတဲ့အဲတော့ရန်ကုန်ယူနိုက်တက်ကိုကျွန်တော်စာရောက်တာ2009မှာတဲ့ရဲပကံထဲကအဲ့ထဲကပွဲမကန်ခင်တည်းကကျွန်တော်ကြိုရောက်နေတာဟုတ်ဟိုအကူကတော့ဒီအကူကပျော်တန်းကန်တယ်ပထမတန်းမှာကန်တယ်ကန်နေတယ်လက်ရှိနေပြချက်ပေါ့အဲဆရာတမောင်ထုံးကတွေ့လို့ဆိုပြီးအတင်းမှာအကူကတော့ဒီလိုမျိုးခေါ်ခန်းတာမျိုးအတင်းမှာလာဆန်းပါလားဆိုစမ်းရတယ်တပတ်လောက်စမ်းသက်ခံရတယ်စမ်းသက်ခံမှနောက်ဆုံးအဲ2009နောက်ဆုံးပြောင်းရွှေ့ပြိတော့မဲ့ချိန်မှာအကူတယောက်ပဲကျန်တော့တာအဲချိန်မှာပဲစာချုပ်ချုပ်တာအဲမှာ2009မှာဒီရန်ကုန်နိုင်တော့စရောက်တော့စားရောက်ချင်းတော့မကမ်းပါဘူးဘယ်လိုပဲအရင်ကစားသမားပွားနေမယ်နေမယ်တဖြည်းဖြည်းကြိုးစားလာကျွန်တော်တော့တတန်းလိုက်ရနေပေါ့2006 2009ပေါ့တတန်းလိုက်အာဆီယံယူဆက်ခွန်ရဲ့ဘိုးကအဲ့ဒါစပြီးတော့စပါတာပေါ့အကူက2010မှာအကူက2010မှာပါတာ2010မှာစရွေးခံတော့အဲဟိုကတီးလင်းကနိုင်ငံမှာအဲ့ဒါရွေးခံတာအဲ့တော့မကမ်းပါဘူးလိုပဲပါပဲပါသွားတာ23ရုံးတယ်အဲ့ချိန်မှာလည်းရွေးစင်စပါတော့အဲ့တော့ကတော့နေရာမရဘူးကိုယ်ကစီနီယာပလေးယားတွေအများကြီးရှိတယ်ခင်ဗျာအားကြီးတော့အသင်းမှာကျတော့နီးပြတက်ရောက်ဟိုလေးစင်မှာကျတော့နီးပြတက်ရောက်အဲ့နှစ်ယောက်ကြားထဲမှာတကယ်ဟိုဘယ်လိုလဲဆိုမတူကြဘူးလေတယောက်တယောက်ကစားကွက်အဆဘာမှမတူကြတော့ဒါလေးစင်ကျတော့အကုန်လုံးကသူတခြားသင်းမှာကောင်းတဲ့လူတွေပဲလေးစင်မှာရှိတာအဲ့တည်းကပို့ပြီးတော့ကိုကဒီတဲ့မကပို့ပြီးတော့စူးစားရတာပေါ့နေရာတဲ့နေရာရဖို့ဆိုရင်ဟိုနောက်တစ်ခုကတော့ကိုကဒီတနေရာတဲ့ကန်တက်ဖို့ဆိုင်နှစ်နေရာသုံးနေရာလောက်ကစားတက်တဲ့လူကပို့ပြီးတော့အကျိုးရှိတာ။နေရာတနေရာရဖို့ဆိုရင်တော့ခုနကတော့စူးစမ်းအထောက်အမှုရှိရမယ်။လုံလရှိရမယ်။ဝရိယရှိရမယ်။ကိုယ်ကိုပေးတဲ့အခွင့်အရေးကိုတုံးချ။ကိုတို့တော့ကကိုတို့တော့လည်းလိုပဲလိုင်းနဲ့ရေးစားပါပြီးကန်ရတော့မဟုတ်ဘူး။ဒီပြည့်စရာ10မိနစ်ထည့်လိုက်။အဲ10မိနစ်မှာကိုကအဲ10မိနစ်နဲ့ဒီပြည့်စရာယုံကြည်မှုရအောင်ကစားပေးရ။အဲတစ်စင်းတစ်စင်းမှာလိုင်းနဲ့ရတာ။အဲကိုရတဲ့နေရာလေးကိုပဲဒီရောင်ကြောနာမည်ဖြစ်ဖို့ပဲအဲနေရာကိုပဲဒီဆယ်စုနှစ်တော့ကိုပါဘူးပဲထိန်းသိမ်းပြီးနေရတယ်။နေနာခံတဲ့နေရာရှိတယ်။စူးစမ်းတဲ့နေရာရှိတယ်။လိုမျိုးအဲ့လိုမျိုးပေးဆက်ရတာပါနေရာတနေရာရဖို့အတွက်လူကနေရာတနေရာဖို့အတွက်အရေးကြီးဆုံးကတော့အဓိကဝရိယဝရိယရှိတဲ့လူကဘာဖြစ်ဖြစ်ဘူးငငယ်ငယ်လို့ကျုပ်ယုံနဲ့လိတ်လို့ပဲဝရိယရှိတဲ့လူစားတာပဲအဲ့တော့အခုလုံးမှာဒီရောက်ဒီဇိုင်းမမိုက်လုံးနိုင်တဲ့လူကဒါအောင်မြင်တာပဲဒီကတော့ဟောပါပေါ့လာဟုန်နဲ့ပေါ့ကျွန်တော်တို့ဒီစီးကိန်းပေါ့2017ဟုတ်တယ်2017ပေါ့စီးကိန်းပေါ့အာကျွန်တော်အင်ဒိုနီးရှားဂျကာတာမှာကစားတာပေါ့အဲပထမဆုံးနိုင်ပွဲကတော့အဲလာဝနဲ့ပွဲပေါ့အပွဲပေါ့2-1အခုနေအမှတ်တရဆိုရင်တော့အခုနိုင်ပွဲဆိုရင်တော့အခုအမှတ်မရလက်ပြင်းနဲ့မမှတ်မရဆိုရင်တော့ဟိုပါလေဖိတ်ခေါ်ပလားပီစကပ်ပဲရဘူးလားကျွန်တော်တော့ရှုံးပွဲနဲ့ပြောရမယ်ဆိုရင်တော့ဒီကိုကိုရှုံးတာတော့အမှတ်တရပဲဒီမှာတမိုင်းမှာအဲ့ဒါတော့အမှတ်တရပဲအဲ့ဒါကာတာမကန်တာကူဝိတ်နဲ့နိုင်ငံရေးအခြေအနေကကိုတို့ကာတာမကန်တယ်အဲ့လိုဘွားမှာအဲ့လိုပဲအတင်းကမှလပတ်စားရတဲ့အချိန်ပဲကူကူရှုံးအဲ့တော့ဘွားမှာအမတ်တရပဲရှုံးပွဲတဲမှာဆိုရင်အဲ့ရှုံးပွဲအမတ်တရအမတ်တရအစီအစဉ်ကတော့ကျွန်တော်ဒီတတရဒီချန်ပီယံ2013ပေါ့ချန်ပီယံစဖြစ်တဲ့အချိန်မှာပေါ့နောက်ဆုံးပွဲပေါ့ AR နဲ့ကန်တဲ့အချိန်မှာကျွန်တော်ဟတ်တွေ့ရတယ်တုံးကိုရှူရဲကျွန်တော်အဲ့ဘွေရတော့အမတ်တရားဆုံးဘွေပဲအေးစီမှာဆိုကျွန်တော်တို့ဟိုဟောင်ကောင်နဲ့ပေါ့ဟောင်ကောင်မှာကန်တာဟောင်ကောင်နဲ့ဘွေမှာအဲ့မှာဂိုးဖန်တီးဖို့စီစားတင်းရတယ်အဲ့လုံကတော့အမတ်တရားရှိဆုံးပါဘာပဲလို့ကွင်းလျာဆိုပြောရလို့အခုနေတော့အမတ်ရဆုံးအခုတော့2017မှာဒီ MNL ချန်ပီယံရတယ်ဘွေမှာအပြောဆုံးပဲဒါပထမဆုံးဖလားစကင်ဘူးတဲ့ဘွေပေါ့အဲ့ဒါအပြောဆုံးအဲ့ရင်ကိုတော့ AFC ကန်ရတယ်ကန်ရတော့ကိုတော့အုတ်စုကျော်ကိုယ်တို့အဲ့တနေ့အုပ်စုကြော်အဲ့တနေ့လည်းအပြောဆုံးပဲအဓိကဒီ MNF ဖလားရတယ်ရပ်စီဝင်ပြန်ရတယ်အဲ့တော့ကတော့ဒီလိုမျိုးအာဆီယံဆုံးမခွဲဘူး
အသင်းတွေရမ်းကြက်တယ်လို့ဟောင်ကောင်ကလပ်လို့အဲ့လိုထိုင်းလို့အုပ်စုတွေကအခုတို့ဆောင်းအောင်ကြက်တယ်အဲကြားထဲမှာမှအခုတို့အဲ့လိုအစင်တစင်လေးကြော်တာပဲလေအမှတ်ရဆုံးပဲရန်ကုန် United နဲ့ပတ်သက်ရင် AMC ပဲမနေ့ရက်မနေ့ရက်ရောအများကြီးပဲဒါကြီးပြောမယ်ဆိုရင်တော့ဒီပြီးမှာမို့အများကြီးပဲအမေသူနဲ့ကိုနဲ့ကြားမှာကြတော့အခုကသူ့ကိုဆောင်းအောင်ကြက်ဆုံးပဲအခုတော့တကယ်ကြီးလေးကြက်တယ်တကောလူတခုခုဆိုရင်ဗာလေးပြောလိုက်လို့တော့စိတ်စိတ်ကဆောင်းဆုတ်တယ်သူပြောရင်စမ်းမမကြိုက်ဘူးသူများကြိုက်တော့သူပြောချင်ဆိုချင်တယ်ဘိုးတို့ကမလို့သူကြီးလေးကြက်တယ်ကြက်တာဆိုလို့အခုရရှမ်းလေးရတကယ်ကြက်ဆုံးပဲသူကပြင်းရရောက်ကြက်တယ်လေးစင်လေးလေးစင်ရမလို့အဲ့လိုကလက်တင်လေးကလက်တင်မှာထွေးနေကမှလည်းထွေးနေကမှမလို့သူကြက်ဆုံးပဲဒေါ်လာလိုပဲဒေါ်လာခိုးလို့လည်းငယ်ပါတယ်အဲ့လိုမျိုးတော့သူကြက်ရဲ့အဲ့လိုတနေ့တော့စိတ်တော်ဆိုးတယ်တော့ဘာမှတော့ပြောမပြောဘူးအခုတော့အခုတကယ်ချင်းနေကြမှာညီကိုကြားလို့ပဲတော်တော်စိတ်ဆူးစိတ်ကောက်လည်းရှိတယ်ဒါကြောင့်စကားမပြောဘူးရမ်းမဖြစ်ဘူးတော့ဒါကြောင့်ဒီအဲ့လိုပဲတလွဲလှုပ်လိုက်ပြီးဆိုရင်စကားမပြောတော့အသုံးလေးရစကားမပြောဘူးပြီးရင်တယောက်ကပြန်တက်ပြီးပြန်တော့တက်ပြီးရင်ပြန်ပြောမယ်အခုတော့အသက်ကြီးလိုက်တော့ပဲနော်သူကဒီလိုဒီလိုချင်းဒီလိုဖြစ်တတ်ပါဒါပဲပြီးပြီငငယ်တော့တော့ဟိုလူငယ်မှုတွေပေါ့ကွာတယောက်နဲ့တော့အဲ့လိုပဲကောက်ကြတော့အခုဘလောက်ဒီဆိုတော့ဘလောက်ဒီကိုကောင်းစီသူနဲ့ဒီအဆောင်မှာအသက်အစားရောက်တာတခါနဲ့တူတူနေတာသုံးလက်တိစကားမပြောဘူးတခါနဲ့တူတူနေတယ်တလောလေးစကားမပြောစက်စီနေလို့လို့တကယ်တကယ်စကားမပြောဘူးသုံးလက်တိတကယ်ချေချိုးတယ်ထွေးနေစင်းနေထွေးနေခွင့်တော့ပြောလိုက်တယ်ပြည်ပြန်တိုင်တယ်လဲတယ်တွားတယ်စကားမပြောဘူးတခါနဲ့နေစကားမပြောဘူးကောင်းစီတူတော့ပြောတော့အရင်စကားများလို့စကားအရင်များတယ်ပတ်စီပတ်စီအဲ့ဘောကခိုင်းနေသူတခါနဲ့နေတခါနဲ့အဲ့နေတယ်လည်းနေတော့သူကအရင်ပြင်းလို့အဝိုင်းကကွာလေးကောက်ယူလိုက်ပါဦးဟိုရေဘူးလေးကောက်ပစ်လိုက်ပါဦးဟိုဝါလေးလှုပ်လိုက်ပါဦးညာလေးလှုပ်လိုက်ပါဦးအရန်ယူဝါဖြစ်တာပြင်းတာပြင်းတာအဲ့လေးတွေမှာသူနဲ့တူတူမနေချင်ဘူးဒီလားသူ့ကိုခိုင်းလို့မရအဲ့တော့အစ်စ်ပါတဲ့ကောင်လေးရှိရယ်ကိုနဲ့အေးကြီးလေးပြင်းနေတယ်ကျွန်တော်ကအဲ့လိုပဲကျွန်တော်ဟိုမိဘအမွေပေးတာဆိုခိုင်းတတ်တာပဲအဲ့လိုရေတောက်ရေမနဲ့မလို့ရေတောက်ချင်တယ်နော်အဲ့အခန်းပေါ်စောင့်နေသေးတယ်အဲ့ရှမ်းလေးနိုးအောင်စောင့်အောင်ရှမ်းလေးနိုးပြီးတော့ထားပြီးတော့တကယ်ကြီးကောင်ရေလေးယူပြီးပါမိငါတို့တော့မစောင့်နေတာလားအဲ့လိုကြီးတကယ်ကြအဲ့လိုမိဘအမွေပြေးတာဆိုတော့အဲ့ဒါပဲရှိတယ်။နည်းနည်းခိုင်းတက်တာ။အဲ့ဒါပဲတက်တယ်။အဲ့လေးစမတော့တူတူမနေဘူး။နေတာမနေ။သူ့ဟိုဘက်ကသူခိုင်းလို့ရတဲ့လူကျတော့သူနေတယ်။သူခိုင်းလို့ရတဲ့လူပဲနေတာ။ဘုရားဒီလူတွေရှိတာကိုဒီလူတွေပဲပါမှာပေါ့။အဲရှမ်းလေးတို့ဒီကောင်းတိုက်တို့ဒီကောင်းစီတူတို့ရန်ဝင်းတို့နိုင်ဝင်းလွင်းတို့ဘုရားဒီလူတွေပဲပေါင်းကြတာဟုတ်ဘုရားငယ်တော့ဒီလူ9ယောက်ပဲရှိတာဒီလူ9ယောက်နဲ့ပဲအဲကိုဟိုက်ပေါ်ဇင်မင်းဦးဇင်မင်းကိုတူရတော့နည်းနည်းအသက်ကြီးတော့တူရတော့တိတ်ပြီမှာငါတို့ငယ်တော့ဘုရားဒီအဆောင်မှနေတော့ဒီလူနည်းနည်းပဲဒီ9ယောက်ပဲဟိုတွားလာလာအတူအပြင်းသွားတဲ့တူပဲဘယ်လိုပဲဟိုအဲ့လိုကြတော့ညီးရညီးတူတောင်းနေတာဟုတ်ပဲအခုခေတ်ပုံစံနဲ့ဆိုရင်အခုခေတ်ကလေးတွေကဘုရားတယောက်ယောက်ကစကားပြောရင်နှစ်ယောက်3ယောက်တယောက်3ယောက်တွေ့ရဲ့ဟိုဘက်3ယောက်တွေ့တယ်ဟိုဘက်2ယောက်တွေ့တယ်အဲ့လိုဟိုဘရိုကီတော့ရတော့ဘယ်လိုလဲဆိုတော့ဒီတွားသူလုံးလည်းတူလုံးတာအဲ9ယောက်တစ်ခါရင်10ယောက်လုံးလည်းတူလုံးတာတွားရင်လည်းတူတူတွားတယ်ဘလူညီးတယ်သူကဘေးချင်းလုံးကိုယ့်လေနောက်ဆုံးကဘေးမှာတွားညီးတယ်ဆိုကိုင်းထဲမှာလည်းအဆသူကတွားညီးတာအဲတယောက်ကဘာကြိုက်တယ်လဲတယောက်ကဘာလုပ်တယ်လဲတယောက်ကဟိုလေသမင်းစားရင်တော့တယောက်ကဘာကြိုက်တယ်လဲတယောက်ကဘာလုပ်တယ်လဲအဲဘွေးတိုင်းမှာတယောက်ကပါဒီကပါဆင်းရအစားပေါ့အဲလိုကိုတကယ်ချင်းကဘာကြီးလုတ်တယ်လဲဘာကြီးတောင်းလန်းနောက်မှကိုင်းနေရစညီသွားတယ်ဘုရုံကညီတယ်အခုရှိတယ်ဘုရုံက Facebook ကြီးခင်မစားဘူးအဲ့လိုပဲ sign တွေပါထိုင်နေနေပြီဆိုဘုရုံကជីလင်းကိုသူတိပါဆိုជីလင်းကမှစိုက်ပေးနေတယ်ဟိုငါလည်းငါ့ကိုပိတ်တဲ့လည်းလည်းတိပြီဆိုငါလည်း style ပြီးရောင်ရလည်းသူ့တည်းတည်းတည်းကိုလည်းငါတို့ကဟိုကိုရုံက Facebook ကမရှိဘူးလေတိပြီးရလည်းတိတာအဲ့လိုပဲ sign တွေပါထိုင်မှာအုပ်လိုက်တာအလူကလာလှုပ်ဆန်အဲ့လုဆက်ခံရတော့မှာစတိုင်ပေးပါရဲ့သူကသူ့လူကြီးရဲ့ပေါ့ရေကြဲတော့စတဲ့လေဒီရေလို့တကယ်အဲ့တက်တယ်ဘာလို့ဘာမှမသိတာ Facebook ဆိုတော့2013ကြာကြာမှသိတာတကယ်မသိဘူးအဲ့2017 17လောက်အဲ့တော့ငါတို့ကနာမည်ကြီးအဲ့လိုကြီးတော့ကြီးနေပြီဘာသိမှာရန်ကုန်ထဲနဲ့ကန်လိုက်လို့ရေးတယ်ပါလားကိုယ့်ကိုကြီးလို့ကြီးမနေမသိဘူးအတိတရောလာနှုတ်ဆက်ပြီဆိုရင်မှာစတိုင်ပေးပါရဲ့ကျွန်တော်သိတယ်ဆိုကျွန်တော်စကားပြောတော့လာလို့လေ Facebook မှာမရှိတာကိုတော့လူတိပြီဆိုနည်းနည်းပျော်နေရတယ်။
ရင်တော့တော့ကိုတို့ကတော့ဒီငါအကြိုက်ကိုအခုကြိုက်တာတော့ဇာတာဝန်သိမ်းပေါ့ဒီအသင်းရောက်လာတဲ့အတူတူတွဲကစားရတယ်ဖလားတွေတူတယ်ကိုကတော့ဇာတာဝန်သိမ်းအကြိုက်ဆုံးပေါ့ရင်တော့သူကတင်ငင်းညွန်သားလည်းဖြစ်တဲ့တည်းသူကြည်ပြီးလို့ပဲဘလုံးသမားဖြစ်မယ်ဆိုတဲ့စိတ်ကူးလေးနဲ့ပေါ့အဲ့လိုသူကတော့အကြိုက်ဆုံးဒီဘာဖြစ်ဖြစ်သူနဲ့တွဲကစားဝင်ရတာလည်းဒီဖလားတွေယူခဲ့တာလည်းတကယ်ကုန်ယူတယ်ဇာတာဝန်သိမ်းကတကယ်ကောင်းတယ်ဒီတင်းနဲ့ပလီယာအခုတော့အဲတင်းနဲ့ပလီယာလည်းမပါဘူးကိုတို့ကစူးစမ်းအထောက်အမှုရှိလို့ဒါဒီအဆင့်တစ်ခုကိုရောက်တယ်အခုအနေနဲ့တော့ကိုရတော်ဝင်တင်ကြိုက်တယ်ကိုရမိုင်းကိုရမိုင်းကြိုက်တယ်ပြိုင်မဲ့နေလဲကိုတို့ကန်ခဲ့တဲ့ငယ်ဘဝဆိုရင်တော့ကိုရတော်ကြိုက်တာကတော့ငယ်လေးတွေကဒါကိုရစိတ်တယ်ပါစိတ်ပါကိုကြားဘူးတဲ့လူလောက်ပဲဥပမာကျွန်တော်ကြားဘူးတာကျွန်တော်ငယ်တော့ဆိုကြားပြီးတော့ဆက်မျိုးလန်ဝင်ကြားဘူးတယ်ကျွန်တော်အဲ့တော့ဆက်မျိုးလန်ဝင်ကြားဘူးတယ်ပြီးတော့နောက်ရွှေထူကြီးဆိုတာကြားဘူးတယ်အဲ့လိုပဲအဲ့တော့ဘယ်ဟိုဘယ်လိုလဲဆိုငယ်တော့ဘယ်လိုစိတ်တစ်ခုရှိတာအဲ့လို၄၀ကစားသမားတွေပေါ့ကိုရဝင်းသိန်းတို့ကျွန်တော်ကသူမြတ်ပဌံကိုပြောကိုမိုးဝဲတို့ဘာလို့ဆိုတာအဲ့တော့နာမည်အရင်ကြီးရေလေအေးကိုကဘလုံးစားကြတဲ့အချိန်မှာကိုလည်းအရင်ကောင်းတဲ့ပလေယာကိုကိုကတွေ့ပြီးတော့အဲ့လိုဘယ်လိုလဲဆိုကြော်လွားခြင်းအဲ့စိတ်လို့ရှိရင်ကျွန်တော်ကကျွန်တော်ကြိုက်တဲ့လူကတော့ဆရာမျိုးလန်ဝင်ပေါ့ဒီမြန်မာမှာတော့အဲ့ရာဒီစားပဲစောင်းပြေမခံစားနိုင်အောင်ပြေအဲ့လီအစ်စ်ပြန်စားတော့မယ်ဆိုရင်ရေလေပြေဘယ်လောက်ရင်းလုံးတော့တိတ်မပြေအောင်2016နောက်ပိုင်းတော်တော်ပြေ2016 Suzuki ဘာညာအုပ်စုပြုတ်ပြန်လာတဲ့မှာကိုမျိုးမင်းတို့နေပြချုပ်ဖြစ်တဲ့ချိန်မှာကိုမျိုးမင်းတို့ရဲ့ training တွေမိဖို့နှစ်လလောက်အချိန်ယူရသေးတယ်ကိုရေလေပြေ2016နောက်ပိုင်းကရေလေပြေဆိုရေလေပြေရန်နေတဲ့ရင်းလုံးအဲ့လောက်မပြေအောင်ผมเนี่ยตลอดปีอ่ะกูก็ตลอดปีอยู่อ่ะคักแค้ซ้อมอันเฉยอะไรโหแต่คราวเนี่ยไอ้มีดา400อยู่1นาที2นาที20ปีเสร็จปีใกล้ไหนอ่ะไอ้ฟังแล้วซูๆผิดไหนดีตัวอยู่บอกดีตัวอยู่ไม่ผิดไหนนะบอกว่าเงินลงก็ไม่ผิดผิดไหนหมดซ้อมปีอ่ะตลอดปีอ่ะปีนู้นนี่อยู่ดี12ลิตรกันปีนู้นนี่ปัดมาเลยญมาปีตะบัดลงปัดๆปัดไปแล้วยีเลยปีอ่ะคักแค้ซ้อมอ่ะแหละยาดีซะเว้ยยาดีซะตลอดเป็นมั้ยအဲ့တော့အခုအမြင်ပြောတာပါအခက်အခဲဆုံးအချိန်ကတော့စိတ်ပါစိတ်ပင်အဓိကအဲ့တခုခုဖြစ်လိုက်ပြီဆိုရင်ဟိုတခုပေါ့နားလည်းလွယ်တာတွေဘာတွေပြောတခုတော့ရှိတယ်ကိုကစူးစမ်းနေတယ်စူးစမ်းလိုက်တဲ့လမ်းတွေကိုချို့လူတွေအမြင်မှာတော့ဟာအဲ့လိုမမြင်တတ်ကြဘူးပေါ့အဲ့ကျရင်ကိုကစိတ်လဲတူတယ်ခင်ဗျာစိတ်ကိုကကိုတော့ပြင်းနေတဲ့လမ်းတွေကိုမိုးတယ်ဘောတော့စိတ်ပင်မနေတဲ့အချိန်ကအစိတ်ပဲအပင်မန်းဆုံးအချိန်ကမောမောကွာပြောအပူမောတယ်အဲ့တခုပဲကျွန်တော်ကိစ္စတွေကတော့ဒီအမှဖြတ်တန်းလို့ရတယ်မင်းပြောလဲရမင်းပြောလဲဒီနေ့ဟမ်အဘယ်ညင်းတယ်တော့တမအညင်းတယ်တော့သူရည်လည်းညင်းတယ်ဘလို့ညင်းလည်းမင်းလည်းညင်းညင်းလည်းမင်းမိုးလင်းသွားတယ်ရည်လည်းညင်းတယ်ရည်လည်းညင်းတယ်မင်းကဘယ်သူကောင်းလဲငါမင်းကဘယ်သူကောင်းဆုံးလဲငါလည်းကောင်းဆုံးလဲညင်းနေလေညင်းဆုံးသူညင်းနိုင်ဆုံးပဲနှစ်ယောက်လုံးမိုးလင်းတယ်ဆိုနှစ်ယောက်လုံးညင်းတော့လေဟုတ်လားသူလည်းညင်းနေကောင်းကောင်းရှိတယ်ဥကဘလုံးမကန်တော့ရောင်းဝဲလူလေးသားရောင်းဝဲရည်လည်းညင်းတာမဟုတ်တော့ဟုတ်တော့တုံးရဝိုင်းပြောတော့မရဘူးရည်လည်းညင်းတယ်ရောင်ဝင်းကတော့ကိုတငယ်ချင်းအကောင်ညင်းတယ်ဆိုပဲရောင်ဝင်းပြီသူပဲသူကဒုတိယအဲ့မှာကိုတငယ်ချင်းဘုံကောင်ကိုရှမ်းကတော့ဘသူဘောက်ညင်းနေဟင်းကောင်းတယ်ညင်းကြီးကသူဘာမှမပြောကလားမှာကျွန်တော်ကတော့ကြိုက်ဆုံးကဝင်းကြီးဝင်းကြီးပေါ့တော်ရင်းကြီးပေါ့တော်ရင်းကြီးတော်ရင်းကြီးဘုရားပကန်းကြိုက်ဘုရားဘာန်းကြိုက်ဘာန်းကြိုက်လို့မန်ယူအပြည့်ဖြစ်တာဟာရေတော့တော့ဒူကြီးပေါ့ကျွန်တော်ဒူကြီးခေတုံးကတော့ဒူကြီးပေါ့ဒီလိုမှဆရာမျိုးလန်ပေါ့ကျွန်တော်ပြီးတော့ပေါ့ဆရာမျိုးလန်ပဲအဲ့မဲ့အခုနောက်ပိုင်းဟိုသူခေတဲ့သူခါတော့ရှိကြတယ်အဲ့မဲ့ခေတဲ့အချိန်မှာအခုနောက်ပိုင်းကကျွန်တော်ကရူနီကိုဘာလို့ကြိုက်စိတ်တဲ့ဘိုင်းဆိုင်ရာအကုန်လုံးကောင်းတော့အဲ့မဲ့ပကန်းကြိုက်စိတ်လည်းရှိတယ်ကြိုက်တာ
ကိုကပကောင်းကြရတယ်သူရဲ့ဝတ်ပုံစားပုံမှာနေတာထိုင်တာအခုချိန်နေတဲ့သဘောကြရပြီနေကိုကိုလိုနေနေတယ်သူတို့ကဘာကြောလို့နေနေတယ်မကိုကဘရားကြောဖြစ်တဲ့ခါကျတော့သူတို့မတက်နိုင်ဘူးဘူမမဲရဆိုသူတို့ကြည့်ဘူးတယ်သူ2000ကိုသူတို့စူဇကီကလာပါမာရီဒုတိယရဟုတ်လားမဟုတ်ဒုတိယရတာအဲ့တော့ဟိုဘက်ထိုင်းနေတွေ့တယ်ဘောလူဘက်မှာရန်တော်ဝင်း2000ကိုမတော်တော်ကောင်းတာရန်တော်ဝင်းနဲ့အဲ့ဝင်းကစားနေချိန်မှာအနောက်တန်းတော့မလို့ရန်တော်ဝင်းသိရကဲကောင်းကိုရစားသူကောင်းတော့တကယ်ကောင်းတယ်ကိုရစားမာရီသူစကားလည်းတော်တော်များတာနားကိုညီးတာအပေါ်အကွင်းထဲမှာဆိုတော့ကြည့်တော်တော်ကြီးကိုပေါ့စီပေါ့စီနိုင်တာဟောခလေးပြောတော့10နှစ်လောက်ဆိုရင်တော့မရတော့ဘူးဟောခလေးတွေပြောင်းထားတာပါအင်းအဲ့လိုတော့ပြောလို့မရဘူးလက်ရှိကိုတို့တို့ကိုတို့ခဲ့တစ်ခဲ့ပါဦးကယူနေစီခဲ့ပါတို့ခဲ့တော့တက်လာတဲ့လူတွေအများကြီးပဲကျွန်တော်ဦးကလည်းတမျိုးကောင်းတာပဲမောင်လေးကလည်းတမျိုးကောင်းတာပဲအောင်သူကလည်းတမျိုးကောင်းတာပဲဒင်းညောင်ကလည်းတမျိုးကောင်းတာပဲတမ်းမှန်တယ်အဲ့တော့ဘသူ့အကြိုက်ဆုံးလဲလို့တောက်ပြောလို့မရဘူးတို့ကတော့မြန်မာဘောလုံးသမိုင်းမှာတော့တို့ကတော့ဂရိပဲဘာဖြစ်လို့တို့ကကဘာဖလားကန်ကဲလူတွေဆိုတော့တို့ကတော့အကုန်ကောင်းတယ်တို့ခေတ်တို့ခါတယ်ပေါ့တို့ကလည်းတယောက်ချင်းတော့အဲ့လိုဘသူကကောင်းတယ်ဘသူကမကောင်းဘူးတော့ကြောင်းတို့အခုမြင်ရတော့ဒီ United တက်တော့လုံးကောင်းတယ်ကောင်းကြပါလေအကုန်လုံးဟိုတူးနေတဲ့သူပေါ့အရှိတန်းကန်တဲ့လူကတော့အရှိတန်းမှနေရာကောင်းတယ်အဲ့ဘယ်လိုလဲဘယ်လိုမစားဘအကုန်လုံးကောင်းတယ်ဒါပေမဲ့ဟိုကိုကြိုက်တဲ့ကစားသမားလေးဆိုတော့အခုဘယ်လိုလဲကျွန်တော်ကိုရဲအခုမှကန်ကန်လိုက်ကန်ခဲ့ပြီးသွားတယ်ဒါပေမဲ့ကိုလေးသူတို့လေးစင်မှာကန်နေတဲ့ဘွေးကြီးကြီးလိုက်ရင်တော့အလေထဲမှာဆိုလမ်းမောင်လေးကောင်းတယ်တက်လာတယ်ရင်ရတဲ့ဆိုင်တက်လာတယ်အဲ့မို့လို့ကောင်းတယ်ပေါ့မောင်မောင်လေးကလည်းကောင်းတယ်အရှိအောင်သူတို့ဟိုကျွန်တော်အမြင်ကအသွန်တော့မြင်တယ်ဒါသူနေရာတွေတော့သူဒါကစားသမားကတော့စူးစားပဲပိုင်မရှိသေးကိုကြိုက်ရလို့ဟိုကိုဘဆုံးဖြတ်ပြီးလုံးနိုင်ငံတွေအများကြီးရှိကြတယ်အဲဒီမှာတော့ဒီကျွန်တော်အမြင်ကိုပြောတာအတော့တော့ကျွန်တော်မြင်တယ်ရောစရောကိုရောဘလုံးသမားဘဝဖြစ်နေသေးတယ်စာချုပ်ရှိနေသေးတယ်စာချုပ်ရှိတဲ့အခါကျဘလုံးသမားပဲဒါပေမဲ့ဒါရီကတော့ဒီဒီဇင်ဘာကိုရောဘာတွေဆက်ဖြစ်နေတော့မသိဘူးဒါရီကတော့အတင်းဒင်းပိုင်ရှင်လေးဘူတို့ဘလို့လောက်ပြီးမလဲဒါဘောပဲဘူတို့ကစောက်ကြည့်ရမှာလေဒါပေမဲ့တေချာတာတော့ဘူတို့ကဘောလုံးပဲလောက်တက်တာလေဒီဟာပဲတည်တာဒီလောကထဲမှာပဲကျင်နေမှုဒီလောကထဲမှာပဲကျင်နေမှုများပါဘူကတော့တော့မြန်မာကျွန်တော်ကတော့မကြိတ်တယ်ဘူဘလို့လဲဆိုတော့ဘောလုံးကန်အောင်မှာကန်လောက်ကန်အောင်မှာကန်လို့မရရင်တော့ဘောလုံးပြန်လုပ်ဖို့ဆိုတော့ငယ်လေးတည်းကတိတ်မစင်းစားခဲ့မစင်းစားခဲ့ဘူးဘူကလည်းအဲ့လိုပြောရမှာအရင်ဘုအရင်ပြောရမယ့်ဥစ္စာကြီးမပြောချင်မော်လို့ပြန်ကိုကဒါလုံးလိုက်ဒါမလုံးဆိုရင်တိတ်မပြောချင်တော့သူတို့အငယ်လေးကဘလို့စိတ်ကတော့လှုပ်ချင်တဲ့ဥစ္စာကောက်လုလိုက်တာပိုကောင်းတယ်စိတ်ထဲမှာဘာမှတော့မထားဘူးလှုပ်ပြီးွားရင်လည်းကိုယ်စိတ်ထဲမှာဟာတို့တရားမောင်းသွားပြီငါမောင်းသွားပြီဒါလို့ကနောက်ကကြရင်ဟောပြတ်မယ်ဒါလုလိုက်လို့ဒါပေမဲ့စိတ်ထဲမှာတော့ဘာမှမရှိလှုပ်ပြီးတော့လှုပ်လိုက်တာစိတ်ကအရင်တူတက်လို့အဲ့တခုဖြစ်ရင်လေအဲ့တကယ်ဘုန်းကြီးကအပေါ်လုံးပွဲတွေမှာမြင်ရမှာပါအခုကိုယ့်အသိမော်ဖြစ်ဖြစ်ဘာဖြစ်ဖြစ်တခုတက်ကြတော့ကိုယ့်အသိမော်လုံးလိုက်ရတယ်စိတ်ကအတူလိုက်ရပြန်အောင်အဲ့လိုဂမ်းကလည်းဥစ္စာပေါ့စိတ်ကတော့အဲ့တခုတော့မကောင်းဘူးတို့ဒီကမွေးတို့ပြည်တယ်ကျွန်တော်တို့ရန်ကုန်ကျွန်းတက်ရဲ့ပိသက်တွေကိုကျွန်တော်အရင်ပြောပြီကျွန်တော်ပိတ်တဲ့တကယ်ကောင်းပါကျွန်တော်လည်းကိုယ်လွေထွေထွေရှိကြတယ်သူတို့လည်းမိသားစုတို့ကိုရမုံမိသက်တို့အရင်အများကြီးကျေးဇူးတင်ပါတယ်ဒါပေမဲ့ဘောလုံးဆိုတာပိတ်သက်ရှိမှကံလို့ရမြန်မာနိုင်ငံတုန်းမှရှိတဲ့ပိတ်သက်တွေလည်းအားပေးကြပါကျွန်တော်တို့တကယ်လို့မရှိတော့ပြန်ရင်လည်းကျွန်တော်တို့ညီရနောက်မျိုးဆက်သိစီကိုအများနဲ့အားပေးကြပါအဓိကဟိုဘောလုံးရင်ကြီးကြီးလေးတွေပေါ့တို့လည်းကျွန်တော်တို့ဟိုအရင်အားကြလေတဲ့တို့ပြီးများလေးပေါ့ပြီးများလေးတွေကိုဒီတဲ့မျိုးတွေအများကြီးဖြစ်နိုင်ပါစေလို့ကျွန်တော်ကဧည့်သည်ကိုကျွန်တော်ပြတတ်ရဲ့ခံနဲ့ကျွန်တော်ဆုတောင်းမိပါတယ်ကျွန်တော်အနေနဲ့တော့ကျွန်တော်အားပေးနေပြတဲ့ကြည်ရောရန်ကုန်ရန်ကုန်ပြတဲ့ကြည်ရောမြန်မာတိုင်းကုန်ပြတဲ့ကျွန်တော်အနေနဲ့ဒီနေ့အကျေစုတင်အောင်ပြောချင်တယ်ကျွန်တော်တို့ဟိုရန်ကုန် United မှာကျွန်တော်တို့ရှိသည်ဖြစ်သည်မရှိသည်ဖြစ်ဖြစ်ဘယ်သူရှိခြင်းမရှိရန်ကုန် United အသင်းရရှိနေမှာအဲ့တော့ရန်ကုန် United အသင်းကိုအားပေးပါကျွန်တော်ရန်ကုန် United ပလေးယာတွေဟိုအားရင်ဖြစ်စေမဲ့အားပေးမှုမျိုးအားပေးပါလို့ကျွန်တော်ဒီနေ့အားရင်ပြောချင်ပါ
။ဘာဖြစ်ဖြစ်ကိုရိုနီယောဒီလိုမျိုးနင်းယောက်အင်တာဗျူးတာနင်းယောက်ပြတာပထမဦးဆုံးမှာဘာဖြစ်ဖြစ်ကိုရိုနီယောကိုအားပေးနေတဲ့ပြည်သက်တွေတယောက်ကြီးနိုင်အောင်ကျေးဇူးတင်တယ်။အဲဒီကွန်မန့်လေးတွေကိုလို့ဖတ်ကြည့်တယ်။ကွန်မန့်လေးတွေဘာဖြစ်ဖြစ်ဟိုအကောင်းပဲများပါတယ်။ဘာဖြစ်ဖြစ်ဒါကျွန်တော်တို့လည်းဝမ်းသာတယ်။ကျွန်တော်လည်းလိုပဲပုံတစ်ပုံတင်လို့ပဲကွန်မန့်လေးဝင်ကြည့်ရတယ်။အဲ့လားလေးတော့ဝမ်းသာတယ်ဘာဖြစ်ဖြစ်ကျွန်တော်အကြိုက်ဆုံး comment တစ်ခုကတော့ဒီနေဇော် type MNS တဲ့ရန်ကုန်တိုင်းကုစားပြီးရန်ကုန်မှာ AP ကြီးလင်းစစ်ကြိုက်ပြန်အတွင်းကိုတွေမှာမြန်မာပြည်အကောင်းဆုံးဂိုးမလို့ရောင်ကျော်ကွင်းလည်း defense နေရာမှာမြန်မာပြည်အကောင်းဆုံးမလို့မနေ့ကရန်ကုန်ဇွန်ကပြင်းရင်းနှီးဆုံးဒဇိမ့်ပြီးဖြစ်တဲ့ကန်တဲ့ဘွဲရဲရောင်ကျော်ထိလို့ပြန်ပြီးလိုက်ဝဲတဲ့နေပြီးတော့ဘွဲရဲတိတ်မမတ်မီနှစ်အောင်လုံးအငင်းတန်ပဲပုံပဲဘသူကပူပြီးငင်းတယ်လဲမီးပြီးပါဘသူကငင်းတယ်လဲဆိုရင်တော့ကြီးလင်းပါငင်းတယ်တော့ကြည်လင်းအခုမဟုတ်ပါဘူးတော့ဒီကိုမက်လေးပေါ့ကျွန်တော်တို့ချစ်တဲ့အိတ်တက်ဒီပေါ့ကိုမက်လေးရေးတာဘာပဲရေးဘာပဲဟောဖြစ်ဖြစ်အဲကိုမက်လေးပေါ့ခုနရောက်ကြောပြောသူပေါ့အဲကိုမက်လေးဖတ်ပြီးတော့ပီတိဖြစ်ရတာလေအဲကျွန်တော်အကြိုက်ဆုံးလေးကိုမက်လေးတခုလို့ရှိပါတယ်ကောင်းထိုက်ပါ MMM စာရရတဲ့2009တည်းကရေကုန်ရင်းတက်တော့အားပေးခဲ့တာကြည်လင်းရဲ့ကစားပုံလေးကရုံးအားတည်းနဲ့တွေ့ရတဲ့အရန်ကြေးလောက်ပါတယ်တဲ့အမတ်တရဆုံးပွဲရတော့ခုနေပါတော့ AR နဲ့နောက်ဆုံးပွဲလေးပါတဲ့ကြည်လင်းရဲ့ hat-trick တွင်းရတာကအရန်မိုက်ပါတယ်တဲ့ AR ကို3ဂိုးဟို4ဂိုး0နဲ့9နဲ့ flash လေးပေါ့အပွဲလေးရတော့သူရေးထားတဲ့ဥစ္စာနဲ့ကျွန်တော်တိုက်ဆိုင်တာခုနကကျွန်တော် interview လေးရတဲ့တော့တိုက်ဆိုင်ခဲ့လို့ကျွန်တော်အဲ့ဒါလေးကိုကျွန်တော် comment လေးယူပါတယ်ကျွန်တော်အနေနဲ့ကျွန်တော်တို့ဒီဒီဇိုင်းနံပါတ်အပိလာတဲ့ပြည်သက်ကြီးကိုဒီနေရာရဲ့ကျေးဇူးတင်အောင်ပြောချင်တယ်။ဘာဖြစ်ဖြစ်ကျွန်တော်တို့ဒီဗီဒီယိုလေးကိုကြည့်ပြီးနောက်လာမယ့်အပတ်တွေမှာလည်းကျွန်တော်ညီတွေလာမယ့်အပတ်မှာလည်းအပိပါလို့ကျွန်တော်ဒီနေရာရင်ပြောချင်ပါတယ်။ပြည်သက်အားလုံးကျေးဇူးတင်ပါတယ်။ကျွန်တော်လည်းအဲကိုမတ်ပေးတဲ့လူတွေပေါ့ဘယ်လိုလဲကောင်းတာလေးကိုကောင်းတယ်ပေါ့ဆိုးတာလေးကိုဆိုးတယ်ပေါ့အဲ့လိုလေးသုံးသက်သက်လေးပြပြီးကြပါဘာဖြစ်လို့လဲဆိုတော့အဲ့ဒါမှကိုကပြန်ပြင်းနိုင်မှာအဲ့လိုကိုမတ်ပေးတဲ့လူစိတ်မဆိုးပါဘူးရေးပါရတယ်ဟိုစိတ်ကြိုက်ပြီးတဲ့ကိုမက်ရေးတဲ့လူတွေကိုအများကြီးကျေးဇူးတင်ပါတယ်ဘာဖြစ်လို့ကိုကပြင်ဆင်လို့ရအောင်ပေါ့ဒီရန်ကုန်ရဲ့ဖန်ရဖြစ်ဖြစ်ဟိုရန်ကုန်ရဲ့အားပေးမဲ့လူတွေဖြစ်ဖြစ်ရန်ကုန်တော့အားမပေးတဲ့လူတွေဖြစ်ဖြစ်ရေးပါဒါပေမဲ့အရန်ကြီးကိုဒီဟာလေးလှုပ်ပြမှဒီပိသက်တွေကရေးပြမှကျွန်တော်တို့ဘာပြင်ဆင်ရမလဲဘာလုပ်ရမလဲအဲ့ဒါကြောင့်ကျွန်တော်ကိုမက်ရေးတဲ့လူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်